Jungkook Pyoburetuye Dream Relationship. Pretamia Alome Mingalawashe, Asia Star New Page Kani Piopianate to Live Bari, Tini Video Maro, Jungkook Pyobure, Tuye Dream Relationship Go Pipia Bito Mapsa Bari. Pretamia She, BTS Aquia, Kakebao Miaswago, Yes I Top Piroma, Kabao Topa Nine Etigo, Amyanare, Kipo Apueta Pep Bari, BTS Aquia, Leshima, Tayden Amyanare Apueta Pep Piro, Kaba Anna Piamale, Amagan Pretamiaswai, Abi Mugo, Yashini Bari, Sanzani. ແລະດາວຊောက်ຊູລາດລະລູຈະເພັດກະແລະອະນຸປညာຢາໂອຊີວາຍີອຍາບາຮົງຮົງຕောက်ແດອໍມຽນຫມູ່ຍາຊິຫນີຍາຜິດໄປຄໍຣີຍາຄີບອອາຍດອນລໍກະມາສວຍເລປີດີເອສອພ່ວຍວິນຈອງກູກູມະຕີແດດູມະຊິລາອໍມາເລໂຕວ່າງແງກະແດຍາປ່ຽນຈັນແດເລຈິນຫມູ່ຣີໂກສັນຊັນມະປຽດປິລົກແຄຍາດູຜິດໄປໂອໂຕດະສັງງານແດຈໍມາປ່ວຍອຸທ້ວຍແຄຍາຜິດໄປຈອງກູກະອະຄຸສວຍນໍສໂລອາດິດສຕຽວນີແນບາຍັດຕິຫນ
relationship အကြောင်းကိုပြောပြပါရယ်အခုတစ်ခါပြောပြပေးသွားမှာက Jungkook ပြောပြတဲ့သူသဘောကျတဲ့ relationship type ပဲဖြစ်ပါရယ်နံပါတ်1 Jungkook ရဲ့ idea type Jungkook ရဲ့ရည်ရွယ်ထားတဲ့ကောင်မလေးပုံစံကတော့ကျန်းမာတဲ့ body နဲ့ချက်စရာကောင်းပြီးတော့လှပတဲ့အခြေခံရှိသူပါတဲ့နောက်ပြီးတော့ intelligent ဖြစ်တဲ့သူကိုပဲကြိုက်ပါတယ်တဲ့နောက်ပြီးတော့အချက်ပြုတ်ကျွမ်းကျင်တဲ့ကောင်မလေးမျိုးကိုသဘောကျပြီးတော့ Jungkook ကရှင်ပြိုင်လိုစိတ်ပြင်းထန်တဲ့သူမျိုးသူ့လောက်နီနီရှင်ပြိုင်စိတ်ရှိပြီးသူ့ထက်အရက်ပူးတဲ့ကောင်မလေးကိုသဘောကျတယ်လို့ပြောပါတယ်နံပါတ်1 Jungkook ရဲ့ favorite kiss thanks poison Jungkook က interview တစ်ခုမှာသူဟာ Left 911 movie day က kiss thanks မျိုးကိုသဘောကျတယ်လို့ပြောပါတယ် Left 911 movie day မှာကောင်လေးကကောင်မလေးကိုလက်နဖက်နဲ့မပြီးတော့ချီပြီး kiss ပေးခဲ့တာပါအဲလိုမျိုး kiss thanks မျိုးသဘောကျတယ်လို့ Jungkook ကပြောခဲ့ပါတယ်နံပါတ်3အခုချိန်မှာ dating tech အရေးကြီးဆုံးအရာEscorative Homeless ရဲ့ interview တစ်ခုမှာ BTS အဖွဲ့ဝင်တွေကို dating နဲ့ပတ်သက်တဲ့အကြောင်းတွေမေးခဲ့ပါတယ်။ခုနှစ်ယောက်လုံးစီကတူညီတဲ့အဖြေတွေရရှိခဲ့ပြီးတော့ Jungkook ကတော့အခုချိန်မှာသူ့အတွက်အရေးကြီးဆုံးကအိတ်တာနဲ့အာမီရီနဲ့အချိန်ဖြုန်းရတာကသူ့အတွက်ပိုပြီးတော့အရေးကြီးရတယ်ဆိုပြီးတော့ပြောခဲ့တာဖြစ်ပါတယ်။ Jungkook ကအခုချိန်မှာဆိုရင်တော့နိုင်ငံရဲ့စစ်မှုထမ်းတာဝန်ကိုထမ်းဆောင်နေရလဲဖြစ်ပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်ပရိသတ်တစ်ယောက်ချန်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာလည်းပြန်လည်ပြီးတော့ဆောင်တွေ့ရအောင်ပါ။ไลค์กัน Shelly เนี่ยတော့อัปเดตตัวพวกอารมณ์ต้องสุไลค์ไปเลยရှင်